မင်္ဂလာပါရှင်ဒီဒီနေမီဒီယာကွန်ရဲ့နဝမီဒီယာဂရုပရဲ့ပေါ့ကတ်အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းဒေသတွေထဲကဖြစ်ပျက်တည်နေဆက်ဆက်တဲ့ဒီဒီနေကိုစူးစစ်တင်ဆက်ပေးနေတာဖြစ်ပါရစေ။နဝမီဒီယာဂရုပရဲ့ပေါ့ကတ်ဆိုလင်ချက်တူတရိုင်းနာစင်နိုင်တယ်လို့ဂျုံလုံးလုံးချားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်းလည်းရပါရစေ။ကျွန်မကနူးနူးပါ။ဒီမှာတစ်ဆပ်ပေမဲ့တည်တင်းရတော့စိုက်ပွဲတွေကြောင့်ပကိုးယူမကဒေတာခံ900ခန့်ပေးလူရောက်ကိုထွက်ပြေးတင်ဆောင်နေရပါတယ်။ပတိန်ထောင်ကျွေးရတိခယုံမှာပါဝင်ခဲ့ကြတဲ့နိုင်ငံရဲ့အကျဉ်းသားတွေထဲက33ယောက်ကိုစစ်ကောက်စီကချက်တိုးချောင်းတန်း6နှစ်စီအမိန့်ချလိုက်ပါတယ်။လဘတ်တမျိုးနေချေရပြင်လေပြင်ချေမှာဖမ်းမိချတဲ့ရိုဟင်ဂျာ92ယောက်ကိုစစ်ကောက်စီကချောင်းတန်း5နှစ်စီချမှတ်လိုက်ပါတယ်။တနုကူပိုင်အုတ်ချုပ်ခွင့်ရဒေတာရွာငါမြို့နယ်မှာတော့စစ်ပေးရှောင်ရကနေနေရကိုပြန်လာတဲ့မိသားစုဝင်၄ယောက်ကို PDF တွေအလင်းဝင်လာတယ်ဆိုပြီးစစ်ကောင်စီကဝါဒဖြန့်ချပါတယ်။တည်တင်းပေးဖို့ချက်ချင်းမှာတော့ရှမ်းမြနယ်တောင်ပိုင်းရက်ဆောင်မြို့နယ်အတွင်းကတည်တင်းပေးဖို့ချက်ကိုကြားကြရမှာပါ။အခုတော့တည်တင်းတွေကိုကျမနဲ့အကျိုးကိုစိုးပွဲကတက်ဆက်သွားမှာပါရှင်။စစ်ကောင်စီတပ်နဲ့ဒေသကာကွယ်ရေးတပ်တွေအကြားဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ပုဂိုလ်ရုံးမှမှနေထိုင်ကြတဲ့တပ်ကြီးရွယ်ဦးတွေကလေးငယ်တွေအမျိုးသမီးတွေအပါအဝင်အရက်သား900ခန့်ဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေရပါတယ်။ပုဂိုလ်တိုင်းဒေသကြီးအနောက်ချမ်းတာယောက်ဒီခိုင်မင်းလာမြို့ပုဂိုလ်ရုံးမှမှနေထိုင်ကြတဲ့အရက်သားတွေဟာလက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်စတေမာလာဒုတိယဘက်ကစပြီးဒီနေ့အခြေတိနီးဆက်ရာကျေးရွာတွေကိုပြောင်းရွှေ့နေရတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်။ပုဂိုလ်ရုံးမှမှရှိတဲ့ဟိုင်ရူပြင်ကတိုင်းခင်းဝါယာဟိုင်ရူလန်ပေါ့ဘိုယုံစားတဲ့ကျေးရွာတွေအပါအဝင်တောင်ရွာတွေထဲမှနေထိုင်ကြတဲ့အရက်သားတွေလည်းနီးဆက်ရာကျေးရွာတွေဖက်ကိုပြောင်းရွှေ့နေထိုင်ကြရတယ်လို့ဆိုပါတယ်ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ညကစစ်ကောင်စီတပ်ရဲ့ခါချင်တောင်စခန်းကိုဒေသကာကွယ်ရေးတပ်တွေကဝင်ရောက်တိုက်ခတ်ခဲ့ပြီးမိရှို့ဖျက်ဆီးခဲ့ပါတယ်ဒါအပြင်စစ်ကူလိုက်လာတဲ့စစ်ကောင်စီတပ်ရဲ့ရင်နှင်းကိုလည်းဒေသကာကွယ်ရေးတပ်တွေကထပ်မံပစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်တိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့ပြီးလက်ရှိအချိန်ထိတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါတယ်။အေယဝတီကျိုင်းပတိန်ဆောင်ကျွင်းအတိကယုံမှပါဝင်ခဲ့ကြတဲ့နိုင်ငံရဲ့အကျဉ်းသား62ယောက်ခြေက33ယောက်ကိုချက်မှန်ခွဲထုတ်ပြီးချက်တိုးထောင်တန်း6နှစ်စီအမိန့်ချလိုက်တယ်လို့အကျဉ်းထောင်နဲ့နှိဆက်သူတွေကပြောပါတယ်။စတင်ပါတူတီယပတ်အတွင်းရအဒီကယုံမှာပါဝင်ခဲ့သူတွေထဲက38ယောက်ကိုအဆောင်တွင်းကနေခေါ်ထုတ်စစ်ဆေးခဲ့ပြီးတဲ့နောက်33ယောက်ကိုချက်မှန်တရားစွဲဆိုခဲ့ပြီးပြည်သူဝန်ထမ်းတွေကိုနာကျင်တရားရရှိအောင်လှုံ့ဆော်ခဲ့တဲ့အတွက်ရစတက်ကြီးပုံမှန်333နဲ့ချက်တိုးထောင်တန်းတွေချမှတ်လိုက်တာဖြစ်တယ်လို့အချင်းထောင်ဝန်ထမ်းတယောက်ကပြောပါတယ်ပတင်အချင်းချောင်းမှာပြီးခဲ့တဲ့ဇန်နဝါရီလ6ရက်နေ့ကဖြစ်ပွားခဲ့တဲ့အတိတ်ကြုံမှာပေါဝင်ခဲ့ကြတဲ့နိုင်ငံရဲ့အကျဉ်းသား62ယောက်ကိုချက်တိုးထောင်တန်း3နှစ်စီချမှတ်ခဲ့ပြီးတဲ့နောက်အဲ့ဒီထက33ယောက်ထပ်မံခွဲထုတ်ပြီးချက်တိုးထောင်တန်းတွေချလိုက်တာဖြစ်တယ်လို့နိုင်ငံရဲ့အကျဉ်းသားမိသားစုတွေနဲ့နှိဆက်သူတချို့ကပြောပါတယ်။အဲ့ဒီ33ယောက်ဟာအရင်ချပြသားထောင်တန်း6နှစ်နဲ့အခုချက်တိုးထောင်တန်း3နှစ်စီပေါင်းလိုက်ရင်ထောင်တန်း9နှစ်စီချမှတ်ခံလိုက်ရတာဖြစ်ပါတယ်။အေယာဝတီတိုင်းလက်ပုတ္တာမြို့နယ်ပင်စလူမြို့ကကိုင်းတောင်ချင်းရွာနယ်လေးမိုင်ခန့်အကွာမှာရှိတဲ့ပင်လယ်ပြင်ထက်ကဆက်ပြက်နေတဲ့ဆက်လီပေါ်မှာဖမ်းမိထားတဲ့ရိုဟင်ဂျာ82ယောက်ကိုထောင်နဲ့9နှစ်စီချမှတ်လိုက်ပါတယ်။ဩဂုတ်လပထမပတ်အတွင်းကဖမ်းမိထားတဲ့ရိုဟင်ဂျာအမျိုးသား68ယောက်နဲ့အမျိုးသမီး9ယောက်ကိုစက်တင်ဘာလ22ရက်နေ့မှာလက်ပုတ္တာခရိုင်တရားရုံးကအခုလိုအမိန့်ချမှတ်လိုက်တာဖြစ်ပါတယ်။ဖမ်းမိထားတဲ့ရိုဟင်ဂျာတွေဟာမင်္ဂလာဒေ့ရှ်နိုင်ငံသားတွေဖြစ်တဲ့ဆိုတာကိုစစ်ဆေးတွေ့ရှိရတဲ့အတွက်အမျိုးသားမဲ့ပုတ်တင်တဲ့လူဝင်မှုကြီးကြပ်ရေးအုပ်တွေပုံမှန်63ကနဲ့အရေးယူလိုက်တာဖြစ်တယ်လို့တရားရေးဝန်ထမ်းတယောက်ကပြောပါတယ်။ဆီယာနာသိမ်းပြီးနောက်အေယာဝတီတိုင်းမှာလေစီးဝင်ရောက်လာတဲ့ရိုဟင်ဂျာဒုက္ခသည်တွေမကြာခဏဖမ်းဆီးခံရပါတယ်။ဖမ်းဆီးခံထားရတဲ့ရိုဟင်ဂျာတွေကိုစစ်ကောက်စီရဲ့တရားရုံးတွေကနေလည်းထောင်ဒဏ်ချမှတ်ခဲ့ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းတနုကိုပဲအုတ်ချခွင့်ရဒေတာရွာငါမြို့နယ်မှာစစ်ပေးရှောင်ရကနေနေရက်ကိုပြန်လာတဲ့နွားပိုင်ကြီးကျေးရွာကမိသားစုဝင်၄ယောက်ကိုစစ်ကောင်စီက PDF တွေအလင်းဝင်လာတယ်ဆိုပြီးဝါဒဖြန့်ပွဲတစ်ခုကိုပြုလုပ်ခဲ့တယ်လို့ဒေတာခန့်တွေကပြောပါတယ်။ရွာငါမြို့ဈေးတန်းရက်ကွက်အချွတ်ချွတ်အုတ်ချရဲ့ဦးစီးဌာနထွေအိုအစည်းအဝေးခမမှာပြီးခဲ့တဲ့အင်္ဂါနေ့မနေ့ပိုင်းကပြမို့ကျွလွန်ချင်းမရှိတဲ့ PDF နူအာမိဘဦးချင်းတူချန်ရွေပြောင်းပေးအပ်ပွဲဆိုတဲ့ခေါင်းစဉ်နဲ့ကျင်ပပြောလို့ခဲ့တာဖြစ်တယ်လို့မြို့ခံပြည်သူတွေကပြောပါတယ်။
စစ်ကောင်စီဝါကြားဖြန့် Telegram Channel တွေမှာတော့အလင်းဝန်တာတူတွေဟာ DPLF တပ်ဖွဲ့ဝင်တွေလို့ပြောပါတယ်။ဒါပေမဲ့အရှင်2020ရွေးကောက်ပွဲအနိုင်ရပင်ဒီယာမျိုးနဲ့ပင်နေလွတ်တော်ကိုယ်စားလှယ်လေးဖြစ်လက်ရှိတနုပြည်တော်လူမျိုးရဲ့ကြောက်ဦး DPLF ပြန်ကြားရေးတာဝန်ထမ်းဆောင်နေတဲ့ဦးချွန်းချွန်းနိုင်ကတော့စစ်ကောင်စီပြောတယ်လို့သူတို့လူတွေအလင်းဝင်သွားတယ်ဆိုတာမဟုတ်ဘူးလို့ဆိုပါတယ်။စစ်ကောင်စီက PDF တွေလို့ပြောတဲ့တူတွေဟာ PDF တွေမဟုတ်ပဲစစ်ဘေးရှောင်ရာကနေနေရပ်ကိုပြန်လာတဲ့တူတွေလို့ဒေတာခန့်တွေကလည်းပြောပါတယ်အခုတော့တင်ပြပို့ချက်ကိုကြားကြရမှာပါရှမ်းပြည်နယ်တောင်ပိုင်းရက်ဆောင်မြို့နယ်အလေးချောင်းရွာအနီးကဖျားကိုစုကုန်းမှာတဆွေချတဲ့စစ်ကောင်စီတပ်တက်ခိုက်ခံရပြီးသုံးယောက်တည်ဆုံးသွားတယ်လို့ကြေးရွာနယ်ပြည်သူတွေကပြောပါတယ်။အက်ဒီတာကိုဘသူတွေကသွားတိုက်တာလေရက်ဆောင်ဘက်ကတိုက်ပွဲအခြေအနေအကြောင်းကိုကိုစိုးပွေးကတင်ဆက်ချပါတယ်။ရက်ဆောင်မြို့နယ်စင်မိုင်လောက်အကွာမှာရှိတဲ့နေရာမှာအင်အား90လောက်နဲ့တက်ဆွဲထားတဲ့စစ်ကောင်စီတပ်အောက်ခံတပ်မ99တပ်မကိုကိုတပ်တွေကိုစက်တင်ဘာလ23ရက်နေ့မနက်8:00ခွဲအချိန်လောက်မှာဒုနုပြည်သူလူမျိုးရေးတပ်ဦး DPLF ကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီမြေပြင်ကအခြေအနေနဲ့ပတ်သက်ပြီး DPLF ပြန်ချရေးတာဝန်ခံကအခုလိုပြောပါတယ်။မြင်တာတော့ရဲဘော်ရင်းမြင်တာပေါ့အတီပြူပေးတာတော့ယူသားတဲ့အတီပြူပေးတာဆိုတာဒါပေမဲ့ပေယွာလို့တော့မပြောဘဲနဲ့ကျွန်တော်ကတမင်ချန်ထားတာဆိုအဲ့ဒါဆိုတော့အဲ့ဒီအလက်ချွန်ချေးယွာဖေယွာတွေကအန်တရရှိမှဆိုလို့လေတိုက်ပွဲက15မိနစ်လောက်ကြာမြင့်ခဲ့ပြီးစစ်ကောင်စီဘက်ကတေဆုံမှုအပြင်ပြင်းထန်ဒဏ်ရာသူတွေအများပြားရှိခဲ့ပြီး DPLF တပ်ဖွဲ့ဝင်တွေဘက်ကတော့အထူးကအကြဆုံးမရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါတယ်စစ်ကောင်စီတပ်တွေဟာအရင်ကအလဲချောင်းရွာမှာရှိတဲ့ပြည်သူတွေကိုပေါ်တာဆွဲတာချင်းကြောက်ပြီးသူတို့အတွက်ကားမောင်းခိုင်းတာမျိုးအတင်းအဓမ္မစေခိုင်းတဲ့လုပ်ရက်တွေကျူးလွန်နေတာကြောင့်ပြည်သူတွေထိခိုက်မှာကိုစိုးရင်ပြီးဒီစစ်စေရေးအတွက်နှစ်ရှည်လများအကြာစောင့်ကြည့်ခဲ့ရတယ်လို့ DPLF တာဝန်ရှိသူကပြောပါတယ်ကျွန်တော်တို့ဟိုမစ်ရှင်နည်းနည်းများမှာပဲဘူးမပါဝင်တဲ့ရွာပြောမှာအခုခါတော့အဲ့မှာရှိတဲ့ရွာအများများဆဆလည်းမရှိရတော့သူတို့အခုသူတို့တွေကတအားကြောက်ပြီးတော့မှဒီဟာလုံးဝညှိနေကြတယ်လမ်းတော့လမ်းလာတော့မရှိတလောင်ဖြစ်နေခါကျတော့အဲ့ဒီပြည်သူဆိုပေမဲ့လည်းအဲ့ဒီဝန်ကျင်ပြည်သူတို့ထိခိုက်မှာဆိုလို့လေအမှန်တော့အဲ့ဒီပြည်သူပြည်သူတွေကတော့ကူတာမရှိဘူးပေါ့အခုကြီးလည်းမတောင်းဘူးပေါ့တခြားပေးရွာအင်းနည်းနည်းမလမ်းမကမ်းရွာတယ်အနည်းကအဆုံးရွာတော့ကျတော့အခုကြီးမတောင်းဘူးပေါ့တခြားရွာတွေအခုကြီးတောင်းလိုက်အဆင်ပြေတယ်ပေါ့အခုကြီးကြားတယ်အဲ့ဒါတော့ရှိတယ်တကယ်တကယ်ပြောလိုက်ရင်တော့အဲ့ဒီရွာကိုပဲတတိခိုက်မှာဆိုလို့ကျွန်တော်တင်ချန်လိုက်စက်တင်ဘာလ23ရက်နေ့ကဖြစ်ခဲ့တဲ့ထိတွေ့တိုက်ပွဲပြီးနောက်ရက်ဆောက်ကောင်းဖို့ပင်တရလမ်းမကြီးတစ်လျှောက်မှာစစ်ကောင်စီတပ်ဖွဲ့တွေကအစစ်အစစ်တင်းကျပ်နေပြီးညနေ6နာရီကနေမနက်6နာရီအတွင်းဖြတ်တန်းသွားလာခွင့်ကိုပိတ်ထားတယ်လို့ဒေသခံတွေလမ်းသွားလမ်းလာပြည်သူတွေကပြောပါတယ်ဒီနေ့ဒီစီစဉ်ကိုဒီမှာပဲရနာမှာဖြစ်ပါရရှင်။တိုင်းသားဒေတာတွေထက်ဖြစ်ပျက်တွေနဲ့ဆက်စပ်တဲ့တွေ့တွေ့ကိုဒတင်းနဲ့မီဒီယာကွန်ရဲ့ဝိုင်းကြော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒတင်းနဲ့မီဒီယာကွန်ရဲ့ဒတင်းဌာနရဲ့ပေါ့ကတ်ဆွေးနွေးချက်တွေနားဆင်နေကြတဲ့မြို့ပပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။